အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့ဆရာချစ်ကိုကြီးရေးသားမျှဝေပေးထားတဲ့မျက်မြင်ကိုတွေမှယုံမယ်ဆိုတဲ့သူတွေအတွက်ဆိုတဲ့အကြောင်းအရာတွေ MDYPDF သို့မဟုတ် NUG ရဲ့အထက်မြတ်ဆုံးဓာတ်ချောင်းဆိုတဲ့အကြောင်းအရာတွေရှမ်းမြောက်ဒုတိယလိုင်းပြန်စနေပြီဆိုတော့ပြည်မာတဲ့စီရေးအကြောင်းနဲ့ပတ်သက်ပြီးသုံးသပ်ချက်တွေနဲ့ဆရာစေပေါင်းသူရေးသားထားတဲ့မိကျင်ဆိုနဲ့သူဤဂူဂူဆိုတဲ့တယောချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျွန်မကမ္ဆလာနေမှာမြင့်မြင့်ကိုတွေမှယုံမဲဆိုတဲ့သူတွေအတွက်ချစ်စချင်းနောက်ပိုင်းမွေးဖွားလာတဲ့လူငယ်တွေအဖို့မာဆာလာခစ်ဆိုတာကိုကြာဘူးယုံမဲကြာဘူးခဲ့ကြပါတယ်။ဟောအခုဆိုရင်မာလာရဲ့ဂျေဇူးကြောင့်မာဆာလာခစ်ကပြည်သူတွေရဲ့ဒုက္ခကိုဒီကနေ့စီတူဆန်တူရတာလေးနဲ့တင်ရည်ရည်လေးလေးသဘောပေါက်သွားကြပြီဖြစ်ပါတယ်။ဂျပန်ခစ်တုံးကငါတို့ရဲ့ဘိုးတွေဘွားတွေဟာစပြေဒုက္ခတွေတွေအဖြစ်ဟိုပြေးကြဒီပြေးလွားကြနဲ့ပြေးခဲ့ကြရဘူးတယ်လို့ပြောတန်သားကြဘူးခဲ့တယ်။ဟောအခုဆိုရင်မအီလိုစောက်ကြဘူးရဲ့ဂျီဇူကြောင့်တနိုင်ကန်လို့ပြေးနေရလွားနေရပုန်းနေကြရတာဟာဂျပန်ခေတ်ထက်အဆများစွာဆိုမှန်းသိလာရတယ်မဟုတ်ပါလား။ဗိုလ်ချုပ်အောင်ဆန်းကိုဂလုံစောကလှုပ်ကြံတပြတ်တယ်ဆိုတာကိုသိရတော့လူငယ်တွေခမတအံ့တော်ဖြစ်ခဲ့ရတယ်။အဲ့ဒါလိုလူစားမျိုးတွေကဗုဒ္ဓဘာသာမြန်မာနိုင်ငံမှာတကယ်ရှိခဲ့တာလားတဲ့။ဟောဒီကနေ့မအလာရဲ့ဂျေဇူးကြောင့်ဂလုံစောလိုလူတွေကဒေဝဒတ်လိုဂရုံတွေပါမျက်ဝါးထင်ထင်မြင်ခွင့်ရတော့တာပဲ။ဘာပဲဖြစ်ဖြစ်တရုတ်အထူးသံတမန်တင်ရှိကျွန်းလာပြီးတပတ်အကြာမှာမြောက်ပိုင်းအဖွဲ့တွေကပွဲပြန်ကာကြပြီးမို့မအလာရဲ့မတ်ဗရာမြေလူပွဲကိုမျက်ဝါးထင်ထင်မြင်ရပါတော့မေး။ဒိုလူငယ်တွေကမတ်ဗရာမြေလူတာကိုကြားသာကြဖို့ခဲ့တာကိုဒါပေမဲ့မတ်ဗရာဟာဖျားနဲ့တွေ့လို့အကျွတ်တရားရသွားပြီးမဲ့စောက်ကြဘူးကတော့ကူကြီးနဲ့တွေ့ပြီးဆရာတကအဝီစီဆင်ရတော့မှာတော့ကျင်းသေးပဲဖြစ်ပါတယ်။ဆက်လက်ပြီးနိုင်ငံရေးလေလာသုံးသပ်သူများသုံးသပ်ပေးထားကြတဲ့ MDYPDF သို့မဟုတ် ANUG ရဲ့အထက်မြတ်ဆုံးဓာတ်ချောင်းဆိုတဲ့အကြောင်းအရာတွေကိုလည်းမျှဝေပေးပါမယ်။ MDYPDF ဒီအဖွဲ့နာမည်ကိုစာပေးကြဖို့ရဟာ2021ခုနှစ်မကုန်ခင်ကတည်းကဆောင်းပါရှင်အနေနဲ့အဒီအချင်းကလေးကမြို့ပြပျောက်ကြားတွေကိုကူညီနေတာဆိုတော့အဆက်အသွယ်ရှိတဲ့မန္တလေးကရေဘော်တယောက်ကသူတို့ MDYPDF ဖြစ်သွားပြီဆိုပြီးပြောတယ်။အဒီနောက်ပိုင်းစစ်တပ်နဲ့တက်နေတယ်လို့ TN အနေနဲ့ပူတွဲလေးချင်းနေတယ်လို့လည်းတင်းသိမ့်မကြပဲတော်တော်ကြာကြာပြောင်းနေခဲ့ပါတယ်။2020နဲ့2023နှစ်စံပိုင်းမှာဂျိုကြာဂျိုကြာတိုက်ပွဲတင်းတဲ့တဲ့လေးတွေကြားပေမဲ့အရန်ကြီးလူသိမများသေးဘူး။တကယ်တမ်းသူတို့ကိုလူအများစုသတိထားမိတဲ့အချိန်ကတစ်တုံညာနဲ့ကွန်စစ်စင်ရေးမှာပူပေါင်းပါဝင်ခဲ့တဲ့အချိန်ပဲမန္တလေးပြင်ဦးလင်းဘက်ကဆင်လာတဲ့အစကစတက်တွေကိုရှမ်းမြောက်မရောက်အောင်နောင်ချိုကနေဖျက်ပြီးပြင်းပြင်းထန်ထန်တိုက်ခဲ့တဲ့သူတို့ရဲ့စွမ်းဆောင်ရည်ကြောင့်တော်တော်လေးချီကျူးခံခဲ့ရပါတယ်အဒီနောက်ပိုင်း TN အနေနဲ့ပေါင်းပြီးတန်ပေါ်ရွာစကန်ကိုတင်ပိုက်ခဲ့တာတရကုံကစကန်ကိုတင်ပိုက်ခဲ့တာတွေအပြင်မင်းအောင်လိုင်းလာလဲတော့ DSC ကြောင်းတွေကိုပါရှော့တိုက်ဒုံးတွေပစ်ထည့်နိုင်ခဲ့တဲ့အထိသူတို့ရဲ့အစွမ်းဆောင်ကိုပြသနိုင်ခဲ့ပါတယ်သူတို့ရဲ့လှူရှားနေမိကလည်းကြေပြန့်လွန့်ပြီးမတရားစင်ကူပြင်ဦးတွင်မိုးကုတ်ပသိမ်ကြီးအမရပူရာတပိတ်ချင်းစတဲ့မန္တလေးတိုင်းတွေကမြို့နယ်တွေအပြင်ရှမ်းပြည်နယ်တွေကနောင်ချိုလာရှိုနမ်ဆန်စတဲ့နေရာတွေမှာပါကြေကြေပြန့်ပြန့်လှူရှားပါတယ်သူတို့ရဲ့ယူနီဖောင်းရဲ့ထူးခြားချက်ကဒေါင်းပုံလက်မောင်းတစ်စိတ်အနီအကြီးကြီးဖြစ်ပါတယ်ဒါအပြင်သူတို့အဖွဲ့ကစစ်စီကံကောင်းတာခြေတန်လုံတာတိုက်ရိုက်ခိုက်ရေးကောင်းတာတွေကြောင့်မဟာမိတ်တို့ရဲ့အထူးချီးကျူးတာခံရပါတယ်အထူးသဖြင့်စစ်စင်ရေးရှိရင်ရဲဘော်အလုံးဖုံသုံးခွင့်ပိတ်ပြီးစီကံတင်ကြလေးရှိတယ်လို့သိရပါတယ်။ MOD ရဲ့ COC အောက်ကနေလှုပ်ဆောင်ခဲ့တဲ့စစ်စင်ရေးတွေရှိတယ်လို့မဟာမိတ်တွေနဲ့ပူးပေါင်းတိုက်ပွဲဝင်တာတွေလည်းရှိပါတယ်။ရှမ်းမြောက်ကစလို့တလိုင်းပြီးတလိုင်းလာနေတဲ့တော်လိုင်းလိုင်းတွေမှာသူတို့အဖွဲ့ဟာရွရွချွန်ချွန်ပါဝင်ခဲ့ပြီးစစ်ကောင်စီတပ်တွေကိုအလဲလဲအကွဲအကွဲရှုံ့နှိမ့်တော့အောင်တိုက်ခိုက်နိုင်ခဲ့ကြပါတယ်။အခုလေလာရှိုနောင်ချိုမိုးကုတ်ကြောင်မဲဘက်ကနေအစာပြူတဲ့နောက်တစ်လိုင်းထပ်လာနေပြန်ပါပြီဒီလိုင်းမှာလည်း MDYPDF တို့ဘလောက်အထိစစ်ကောင်စီတပ်တွေကိုချီမုံအနိုင်ယူနိုင်မလဲဆိုတာဆက်လက်စောင့်ကြည့်ကြရအောင်ပါပဲဖြစ်ပါတယ်ယခုဆိုရင်ရှမ်းမြောက်ကကြောင်မဲနောင်ချိုမျိုးတွေမှာစစ်ပွဲကြီးတွေဟာတပတ်ပြန်လဲပြီးဖြစ်နေတာဟာစီနာထိတ်တန်းတနမန်တင်ရှိကျွန်းနဲ့အာနာတိန်အဖွဲ့ကနိုင်ငံခြားရေးဝန်ကြီးဟုဆိုသူတို့နေပြီးတော့မှတွေ့ဆုံပြီးတဲ့နောက်စီနာတို့ရဲ့တောင်းဆိုချက်တွေကိုအာနာတိန်အဖွဲ့ကပေးချခဲ့တာကြောင့်စီနာကမြောက်ပေးကမီးစိမ်ပြန်ပြခဲ့လို့တိုက်ပွဲတွေပြန်ဖြစ်လာရတာပါလို့အာနာသိန်းအဖွဲ့ရဲ့လော်ဘီသတင်းဌာနများကဖော်ပြနေကြသလို TNN နဲ့တောင်းအဖွဲ့ကတော့စီးနာရဲ့စေစံမှုနဲ့ပြင်းငင်းထားတဲ့အပြည့်ရစာချုပ်ကိုအာနာသိန်းအဖွဲ့ကချိုးဖောက်ပြီး TNN နဲ့နေမင်းများကိုစာတင်တိုက်ခိုက်ခဲ့တဲ့အတွက်တ
တံပြန်တိုက်ခိုက်တာပါလို့ကြေညာထားတာဖြစ်ပါတယ်။အယူမီဝိုင်းနေသလိုပြာရခန့်နေတဲ့စစ်တပ်ဟာရခိုင်မှာနေမီအကုန်နီးပါးလက်လွတ်နေရသလိုကချင်ပြည်နယ်မှာလည်းနေမီတွေကနေနေ့စဉ်နီးပါးစုခွာနေရတာဖြစ်ပါတယ်။နိုင်ငံအနှံပြားကတိုက်ပွဲကြီးငယ်တွေကိုလည်းတိုက်ပွဲပုံတံနဲ့ဆင်နွှဲနေတာထက်ခုခံစစ်နဲ့စုခွာနေရတာတွေကသာများနေတာဖြစ်ပါတယ်။ဒီလိုအချိန်မျိုးမှာယာယီစစ်ပြင်းငိမ့်ထားတဲ့ရှမ်းမြောက်ပိုင်းကိုစစ်မျက်နှာပြန်ဖွင့်နေဆိုတာဟာပုံမှန်အားဖြင့်အရှုံးဖြစ်ဖို့သာများနေတာကိုတာမန်အတွေ့လောင်းနဲ့တင်တွေးယူနိုင်တာဖြစ်ပါတယ်။ဒါဆိုရင်ဘာလို့စစ်ပွဲတွေစီကိုပြန်ရွေ့သွားတာလဲ။တကယ်ပဲစီနာကသူ့လူကိုမလိုက်လို့ပြန်စားစေခဲ့တာလား။ဒါမှမဟုတ်အသက်ထွက်ခန့်ကြီးကြောင်ကရန်တွေပြောပြီးငေချီအမဲတွေထွက်ကြလာတာလား။တေးချာတာကတော့ရှမ်းမြောက်စစ်ပွဲတွေမှာနေမျိုးတွေထပ်ပေးရပါလေဦးမေ။ဘလို့စစ်သူကြီးကမှဘယ်အသင်းကဗျူဟာသမားကမှစင်မြနာတွေကိုတပြိုင်တည်းမဖွင့်ကြပေမဲ့အာနာသိန်းကောင်ကတော့ဖွင့်ယူနေတာဟာအင်အားတွေတာလွန်လွန်းနေလို့လည်းမဟုတ်နိုင်ငံကြီးတစ်ခုကတရားဝင်ကြီးညာပြီးကူညီလာလို့လည်းမဟုတ်ခဲ့ပါဘူးဆိုရင်နောက်ဆုံးထွက်သက်အတွက်ငယ်ချီအမဲတွေထွက်လာတာပဲဖြစ်ဖို့ရှိပါတယ်စစ်ပွဲတွေမှာအရှုံးတွေနဲ့ပတ်လည်ဝိုင်းနေချိန်မှာဘာသာရေးရဲ့အထင်ကရဆရာတော်ကိစ္စကိုလည်းလက်တည်ဆန်းပြီးစင်မြနာဖွင့်ထားပါသေးတယ်ပြန်လည်တော်မူခဲ့ရတဲ့ဆရာတော်ဟာအထင်ကရဆရာတော်တစ်ပါးဖြစ်တဲ့အပြင်အာနာသိန်းစင်ကကံကွက်လက်မှတ်ထိုးချိန်မှာပါဝင်ခဲ့တယ်လို့လက်ရှိပြည်သူတွေခန်းစားနေရတဲ့အခြေအနေတွေအတွက်စိတ်မချမ်းမြေချောင်းတရားဟောခဲ့သူဖြစ်ပါတယ်။မကြာသေးခင်ကဖုန်ကြီးနဲ့ဘီလိုဖုန်ကြီးနဲ့မာစရီကိစ္စမှာလည်းမတင်လျော်ကြမအပ်ဆက်ကြောင်းပြောကြားခဲ့သေးတယ်လို့နှီးစပ်သူများကဆိုပါတယ်။စစ်တပ်ဟာသူတို့အာနာကိုစန့်ကျင်ကံကွက်သူဆိုရင်ဘလို့အနေထားမျိုးမှာရှိနေသူဖြစ်ပါစေ။အပိသက်စင်ရင်မရှင်ခင်မှာအနောက်ကနေအမြဲတမ်းထောက်လန့်ပြီးမျက်စိတောက်ထောက်ကြည့်နေတတ်တာဖြစ်ပါတယ်။ဆရာတော်ကြီးလေစိတ်ကိုဆိုက်ရောက်ပြီးမော်တော်ယာဉ်စတင်စီနင်းကလေးကဘာကားနဲ့သွားတယ်ဘသူကားကိုစီးတယ်ဘယ်ကိုဦးတည်ပြီးသွားမယ်ဘသူနဲ့တူလိုက်ပါစီးနေမယ်ဆိုတာတွေကအစသူတို့ထောက်လန်းပြီးတရင်ပုံနေကြတာဖြစ်ပါတယ်အထင်ကြီးရဆရာတော်တစ်ပါးဖြစ်ပြီးသူတို့ကိုမထောက်ခံတဲ့သူရဲ့အပျော်ပြက်မဟုတ်တဲ့ခရီးစဉ်ကိုစောင့်ကြည့်နေခဲ့မှာကဖြစ်နိုင်ခြေပိုရှိပါတယ်ဒီလိုသာစောင့်ကြည့်ခဲ့ရိုးမှန်ရင်အဖြစ်မှန်ဟာလုံထုံလုံနီအတိုင်းလုံကြတာဖြစ်တယ်လို့ပြောနိုင်ပေမယ့်သူတို့ကတော့ပြောင်းလဲပြောင်းစားတွေမို့ထုံးစံအတိုင်းမဟုတ်ပါဘူးလို့ပဲအလွတ်ကျက်ထားတဲ့အတိုင်းပြောကြမှာဖြစ်ပါတယ်။ဆရာတော်ကြီးနဲ့တကားတဲ့အတူစီခဲ့တဲ့ကံသုံးစင့်ဆရာတော်ဟာလည်းဓမ္မတရားအမှန်တစ္ဆာသမားမို့သူတို့နဲ့ပဒါတလန်တန်တလန်မှာဒီလိုအခြေအနေတွေဖြစ်နေခဲ့တာကြောင့်အကောင့်ထဲပေါ်ဖို့အကောင့်ဆုံးအနေထားဖြစ်နေခဲ့ပါတယ်။လက်တွေကျူးလွန်သူဘကွက်အာနာသားတွေကတော့အမှန်ကိုတကယ်သိချင်မှသိနိုင်ပေမဲ့သူတို့ဟာလည်းအမိန်အရဆိုရင်ကိုမိဘကိုတောင်းပြန်လို့မဲ့သူတွေမို့မတည်ရင်လည်းကြံရပါ၊သိရင်လည်းကြံရပါပါပဲ။ဒီပြဿနာကိုအခြေပြုပြီးတချို့နယ်ကယဟန်တွေကပတ္တနေကုစနကန်ဆောင်နေကြပြီလို့ဆိုပါတယ်။ပတ္တနေကုစနဆိုတာကိုအလွယ်ပြောရရင်လူတွေအတွက်ကတော့ wine cost လို့တလို့ပါပဲ။စစ်တပ်ရဲ့စစ်တပ်နဲ့ပတ်သက်ဆက်နွယ်သူတွေရဲ့ကိုအဆက်အသွယ်ဖြတ်တာဖြစ်ပါတယ်။တကယ်ဖြတ်နိုင်ကြရင်တကယ်ကောင်းပါတယ်။အာဒီယိုလာစာဘာလာနန်ဆိုတဲ့တရားစာကိုအလွတ်ရွတ်ဖတ်နေကြတာကကြားလာပါပြီ။လုတ်တဲ့အချိန်ဟာနောက်ကျနေပါပြီလို့မဆိုလိုပေမဲ့လမ်းမထက်ကိုတက်မလာပါပဲလေပြက်ပြက်သားသားအဆက်ဖြတ်ပြီးနေရင်ကိုပြင်းထန်တဲ့ထိရောက်မှုရှိလာနိုင်ပါတယ်မြန်မာပြည်မှာနေကြတဲ့လူတွေရဲ့ရင်သွေးတွေအထင်ကရသူရဲ့ကောင်းစိတ်ရှိသူတွေအများကောင်းစားဖို့အသက်ပေးခဲ့ပေးစေသူတွေကတော့ကြွေလွန်ခဲတာတွေကထောင်တောင်းချီနေပြီပါပြီသူတို့တွေရဲ့ပေးဆက်ခဲ့ခြင်းတွေဟာထိုက်တန်ပါတယ်လို့သူတို့တနေရာကမြင်နိုင်ကြမယ်ဆိုရင်ဖြင့်ဒါတွေကတော့ဆရာစောရဲမှုရဲ့သုံးသပ်ချက်တွေပဲဖြစ်ပါတယ်ယခုကဖာကန်အင်တော်ကြီးတန်တွဲနောင်ချိုမူကုန်မတရားမန္တလေးပတ်လည်ဝင်းကျင်နဲ့လွိုက်ကောတချိန်နဲ့တပြိုင်နဲ့တော်လိုင်းတပ်ဖွဲ့များမှတင်ယူနေသည့်နေရာဒေသတွေဖြစ်ပါတယ်။စေကောင်းစီရဲ့မတရားလေကြောင်းရန်ကာကွယ်တပ်မှလေကြောင်းရန်ကာကွယ်လက်နက်ကြီးနှစ်လက်ကိုတင်စီရမိထားကြောင်းသတင်းရင်းမြစ်ကထုတ်ပြန်ထားပါတယ်။တန်တွဲလေစိမ်းမှလည်းလေရင်နှစ်စီးရရှိထားသည့်သတင်းများထွက်ပေါ်နေပါတယ်။ထို့အပြင်ရဟန်းတန်ကားတော်များမှလည်းကန့်ဆောင်တပိတ်ပြုလုပ်နေကြပါတယ်။အထက်ပေါ်ပြပါများသည့်တော်လိုင်းဘက်မှတိုက်ခိုက်သိမ်းယူနေသည့်နေရာဒေသများဖြစ်ပါတယ်။လွိုက်ကော်မာက50-50ပါ။မြင်းကြံဒေသအပဝင်ကြံဒေသများတွင်လည်းစကန်သိမ်းတိုက်ပွဲများဇက်တိုက်ပြုလုပ်နေကြပါတယ်။နေပြည်တော်ကိုခရူဘတ်လမ်းကြောင်းဖြင့်ခြိတက်နေကြတာဖြစ်ပါတယ်။ယခုလိုရှမ်းမြောက်ဒုတိယလိုင်းပြန်စပြီးဆိုတော့ပြည်မစစ်ကြောင်းအတွက်ပြောပြကျလာပါတယ်။တချို့က NUG အားကောင်းဆုံးနေရာကတောင်ပိုင်းလို့ထင်တတ်ကြပေမဲ့မဟုတ်ပါ။အန်ယူဂျီကတကယ်အခြေပြုထားတဲ့ဒေတာကအညာဒေတာဖြစ်ပါတယ်။အညာမှာလည်းပြီးမစီအတွက်ပြင်ဆင်နေတာတွေရှိပါတယ်။ဒါကြောင့်လည်းဥယျာဉ်မွန်ကပြီးမထိုးစေတိတ်မကြခင်ဖြစ်လာမယ်လို့ပြောခဲ့တာဖြစ်တယ်။အညာလို့ပြောလိုက်ရင်သူတလူငါတမင်တိုက်နေကြတာကိုပြေးမြင်တတ်ကြပါတယ်။မဟုတ်ဘူးလားဆိုတော့လေဟုတ်ပါတယ်။
အညာကအဖွဲ့များတော့မငြင်းညွတ်သေးတာကိုမြင်ကြတာများတယ်။ ANUG MOD အဖွဲ့ချင်းချင်းတောင်တခါတခါထထညှိနေတာတွေလည်းရှိတတ်ပါတယ်။ဒီလိုဗယံမတာဖြစ်နေတာတွေလည်းရှိသလိုတစ်ဖက်မှာလည်း ANUG PDF တွေအားကောင်းတဲ့နေမျိုးတွေလည်းအများကြီးရှိပါတယ်။အညာကညှိညွတ်ဖို့လိုတယ်လို့ကျွန်တော်တို့ကိုယ်တိုင်အမြဲပြောခဲ့တာဟာစီရေးတစ်ခုတည်းသွားဖို့တိုက်တွန်းနေရတာဖြစ်ပါတယ်။အညာနဲ့ပတ်သက်ပြီးအားတက်စရာတစ်ခုက ANUG တကယ်အခြေပြုထားတဲ့ဒေတာဟာအညာမှာဖြစ်တယ်။အညာမှာစိတ်ပြက်စရာတွေလည်းရှိသလိုတူတူတိတ်တိတ်ပြင်ဆင်နေကြတဲ့အားရစရာတွေလည်းရှိနေပါတယ်။အဒီအားရစရာတွေကရှမ်းမြောက်ဒုတိယလှိုင်းနဲ့အတူပေါ်ထွက်လာမလားဆိုတာလည်းစိတ်ဝင်စားဖို့ကောင်းလာပါတယ်။အခုတောင်မဒီယာလေချောင်းရံကာကွယ်ရေးတပ်ကိုတိုက်ကြတာဟာ ANUG အောက် MDY PDF နဲ့ပကဖားတွေပေါင်းပြီးတိုက်ခဲ့တာဖြစ်ပါတယ်။နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့စစ်ရေးတွေလည်းရှိပါတယ်။ဟိုတနေ့က KMD ရဲ့ဒုစစ်ဦးစီးချုပ်မာဝီရဲ့အင်တာဗျူးဗီဒီယိုမှာနေပြည်တော်ကိုကျင်းသေးလာမယ်ဆိုတာထင်မှတ်ထားတဲ့နေမီကနေထင်မှတ်ထားတဲ့ဒေတာကိုရှမ်းမြောက်ဒုတိယလှိုင်းနဲ့အတူတိုက်ရိုက်ဝင်ဆောင်မလားဆိုတာစိတ်ဝင်စားဖို့ကောင်းပါတယ်။တတိထားချင်းဂရီနီကညင်နေတာကြာနေပြီ။မွန်မန်တနန်းတွေတောင်ထပ်ဆင်းနေကြပါသေးတယ်။စစ်တပ်စစ်ကြောင်းတွေထိုးလာတာတောင်ခုခံစစ်လောက်ပဲတိုက်နေတာကိုတတိထားမိပါတယ်။အဲ့ဒါလေအတော်တွေးစရာများပါတယ်။ရှမ်းမြောက်လက်နက်တွေဘယ်ကိုစစ်ဆင်းနေသလဲဆိုတာရဲ့မာဝီရဲ့အင်တာဗျူးရဲ့ကိုဆက်ဆက်ကြည့်ရင်ဂရီနီကအတော့ကိုစိတ်ဝင်စားစရာပါ။နောက်ထပ်လူတီနေပြီးစိတ်ဝင်စားဖို့ကောင်းတဲ့စင်မနာတစ်ခုကလည်းဘကူအရှိချမ်းစီရေးဖြစ်ပါတယ်။အဒီမှာလည်းအဖွဲတွေတအားစုံနေပြီဖြစ်တယ်လို့နေမေစုံမမှုကတချို့နေရာတွေမှာမြို့ပေါ်အထိရှိလို့စိတ်ဝင်စားဖို့အတော်ကောင်းနေပါတယ်။တဖက်မှာရှမ်းမြောက်အရေးအတွက်နေပြည်တော်ရောက်လာတဲ့တရုတ်ကိုယ်စားလှယ်ပြန်သွားပြီးချိန်ကြမှရှမ်းမြောက်တဲပွဲတွေပြန်စားတယ်ဆိုတော့တရုတ်နဲ့စစ်ကောင်စီကြားဘလို့မကြည့်လဲမှုတွေရှိခဲ့တယ်လေဆိုတာစိတ်ဝင်စားစရာပါ။ရှမ်းမြောက်တေတုံညာနေကုန်းစစ်စင်ရေးပထမလိုက်ဟာကြာဖြန့်အရေးမှာစစ်ကောင်စီဘက်ကလေးလီယူရှုခဲ့တာကြောင့်ညီနောင်မမိတ်တပ်ပေါင်းစုကိုတရုတ်ဘက်ကမီးစိန်ပြခဲ့တာကနေအချိန်တို့တွင်အောင်မြင်ခဲ့တာဖြစ်ပါတယ်။ရခိုင်ကချင်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးချင်းမှာမြို့သိမ်းတိုက်ပွဲတွေရှိလာချိန်စစ်ကောင်စီအကြီးအကျယ်အထင်အားနေချိန်မှာရှမ်းမြောက်ဒုတိယလိုင်းပြန်စတင်လာတာအတော့ကိုအချိန်ကိုက်လှုပ်ရှားမှုလို့မြင်မိပါတယ်။ရခိုင်ကချင်နဲ့အပြိုင်ချင်းဂရင်းနီဘကူအညာတို့မှာတပြိုင်တည်းစီရေးလိုင်းတွေစတင်နိုင်မယ်ဆိုရင်ဒီနှစ်ထဲဘာမစိုးဖြစ်နိုင်လဲဆိုတဲ့မျှော်လင့်ချက်တွေရှိလာပြီဖြစ်ပါတယ်။စတင်ဖို့ကလည်းတိုက်တွန်းပါတယ်။2024တဲ့ကျမတို့အားလုံးအိမ်ပြန်ကြရပါတော့မယ်။ဆလပီဆရာဆဲပေါင်းတူရေးသားထားတဲ့မိကျင်ဆိုနဲ့သူဤကူကူဆိုတဲ့တရားချက်တွေကိုလည်းမျှဝေပေးပါမယ်။မိကျင်ဆိုနဲ့သူဤကူကူသာသနာပြုတကြီးမှမိကျင်ဆိုဘယ်များသွားမလို့တော့ဖျားတကာမကြီးမိကျင်ဆိုးပါလားဘယ်ကပြန်လာတာလဲအရင်ကတော့အခုလိုနှုတ်ဆက်ကြလင်းနားထောင်လို့အင်မတန်ကောင်းသည်ဟုထင်သည်အခုကြတော့လောင်သည်လားပြည့်ရည်ပြူကြသည်လားတခုခုတော့တခုခုပဲဟုမိကျင်ဆိုးထင်နေမိတော့သည်အများကြီးညိုလေးစားကြသည်ရွာဦးကျောင်းကစာချကိုတော်ကြီးမိကျင်ဆိုး၏လက်မယွန်းခိုးဆိုးလူနိုင်နောက်လိုက်လူရန်ကတတိုက်လက်ချက်ဖြင့်ပြန်လွန်တော်မူခဲ့ရသည်နောက်မိကျင်ဆိုးတယောက်ရွာထဲတော်တော်လာလာလှုပ်ရသည်ကိုလိပ်ပြာမလုံတော့အမျိုးဘာသာသာသနာအကြောင်းဆိုရင်ပူပြော်ရခဲနေသည်တချို့ကလည်းမကြတကြဆိုကြသည်မလှုပ်ရတာဘာမှမရှိဘူးလို့အစကတည်းကပြောထားတာပဲတဲ့လူကိုခွေးဆွဲတယ်ဆိုတာဒါမျိုးပေါ့ဟုနာကြီးခံမြင်စွာပြောသူကပြောကြသည်ခွေးတောင်မှခွေးလေခွေးလွင့်ခွေးယူအလေးနဲ့တော့အောက်တန်းစားခွေးသူ့ပိုင်ရှင်လိုပဲပေါ့ဟုမိကျင်ဆိုးကြအောင်ဆိုသူများလည်းရှိသည်အစာကတော့လိန်စရာမရှိရင်ကိုပေါင်ကိုပြန်ဆွဲလိန်ကြသည်မိကျင်ဆိုးတို့တတိုက်ကကိုအပြစ်ကိုသူများလွှဲချရင်လောက်ကျန်ဆက်စင်မှုစူးစားကြည့်သည်တို့တော့အမှန်တရားဆိုသည်ကဖုံးကွယ်ပြီမရမျက်မြင်တသက်ရှိသည်ကြောင့်သူတို့ဤလန်ကျုပ်ဇလန်းသည်အခုတော့ဘူးပေါ်သလိုပေါ်ကအရှက်ပြန်ပြန်ကွဲလိပြီရွာတကြီးရသူကိုအတင်းအဓမ္မလူယူစဉ်ကလေးကမိကျင်ဆိုးကိုရွာသူရွာသားများကချင်ကြပြီးသားသူမဤနောက်လိုက်ခိုးဆိုးလူနိုင်များရွာထဲတောင်းချမ်းကြလေသောအခါပိုလို့ယွန်ရှာလာကြသည်အချိန်ကြာလာသည်နှင့်အမျှပိုလို့သာဆက်စုပ်မုန်တီးလာကြသည်အခုလဲမိကျင်ဆိုးနှင့်မိမဲလုံးတို့ကစင်သေးကိုစိတ်တည်ဖြင့်ဖုံးသလိုမျိုးရာသည်နည်းဖြင့်ရှာကြံလိန်လဲဖို့ညံနေညံနဲ့ထုတ်စင်စားနေကြစေဖြစ်သည်ပုံချလို့ရာသူကိုပုံချကအမျိုးဘာသာသာသနာကာကွယ်စောင့်ရှောက်သူကြီးအဖြစ်ကဒဇက်လေးမှမလျှော်ပဲမျက်နှာပြောင်ပြောင်နဲ့အခန့်သာဆက်နေဖို့ပြင်ဆင်နေကြသည်ထမဲမစားတော်သူအချို့ကလည်းစိတ်ယုံနေကြသည်လားယုံချင်အောင်စောင့်နေကြသည်လားတိတ်တော့မတဲကွယ်ဘာပဲဖြစ်ဖြစ်မိကျင်ဆိုးတို့တတိုက်ဒီတချီတော့တော်တော်လေးအကြက်ရိုက်ကုန်ကြသည်ဆိုင်ရနယ်ပယ်အသီးသီးမှာသူ့လိုပဲယာတို့အတင်မရမကယူထားကြသူများကိုမျက်စီတွေပြေးမြင်မိသည်ဆွေတော်ရဲလေးများလိုနှလွာပေါင်းမှတည့်ရွက်သ
ူနေနှစ်ကိုတစိဖြစ်သူကိုနှစ်ကိုကြာပြောပြီးအကူအညီတောင်းရသည်ဖြစ်ချင်သောထိုဂိုင်းချုပ်ကြီးကိုဟိုတလောကပင်မိချင်းဆိုကဒီနေ့တဝိုက်မှာပိုင်သူခက်ရှာရှာဖြစ်သည့်ကြွားကြွားရွရွနွားတရှင်ကသည့်လက်ရင်တစည်းလှူထားဖို့လေတော့ချက်ချင်းကြွာလာပေသည်ယူသားသည်ရွာသူရွာသားအချို့ကပိုင်ဝိထုထဲမှာဆွေးတော့သူတို့ဂိုင်းသားကိုလာထိပြီးဆိုရင်ခိုင်းချုပ်ကိုယ်တိုင်တောင်ပြိုလက်သည်မီလီယံလဝရေခဲလက်သေးငကနိုင်ဓာရီတုံးပြီးပိုင်းဝင်ကဘာအကွက်တီနဲ့သင်ငန်းစာကောင်းကောင်းပြန်ပြီးကြတာပဲပွေတော့ကြည်ကောင်းပြီဟုစိတ်ဝင်တစားပြောဆိုကြသည်ခိုင်းချုပ်ကြီးဤပွေနမီကမှတ်ရခက်သဖြင့်ခိုင်းချုပ်ဂူဂူဟုပင်သူတို့အလွေခေါ်ကြတော့အနီခိုင်းချုပ်ကြီးကဘာများမိန်ကြလိမ့်မလဲဟုစိတ်အားထက်သန်စွာစောင့်မျှော်ကုန်သည်ခိုင်းချုပ်ကြီးကအချိန်သိမ့်မရှိ၍များများဆဆတော့ပြောမသွား Union United ကိုလည်းအားပေးကြဖို့ဆိုတာကြားရသောအခါ Manchester United ကိုအားပေးခိုင်းတာဖြစ်ပါလိမ့်မယ်။အခေါ်မှသွားတာဖြစ်မှာငါတို့တရားလုံးကအားပေးပြီးသားပဲဟုပြောရင်ဆန်နာထောင်ကြလိမ့်သည်။ဂိုင်းချုပ်ဂူဂူကလက်မောင်းတွင်လာနာနေသောချင်းကိုဖြံငနေရိုက်ရင်တီးခံမှုပြောသည်။ခွင်လို့ဖို့ဆက်ပြောရင်ခေါင်းသားတဝီဝီလာဝဲသောရင်တကောင်ကိုကြီးမားသောလက်ဝါးနှစ်ဖက်ဖြင့်ဖြတ်ခနဲအမိရဖန်းအုပ်ရိုက်ချလိုက်ပြန်သည်။တစတဲ့လိုလိုရှေးကချထားသောအချိုးဝဲရင်တက်နေသောပိုးဝက်စိတ်ကိုလက်ညိုနှင့်လက်မချအတင်းဖိချရင်းမေးပြောက်ဖို့လဲပြောသည်ထို့နောက်မြို့တက်စီစီရအောင်မည်ဟုပြောပြောဆိုဆိုနှင့်ပြန်ကြွအသွာကိုနာကိုမယုံနိုင်အောင်ဖြစ်သွားသူတယောက်ကမိကျင်စိုးလူတွေကြောင့်မဟုတ်ပဲအခြားသူတွေကြောင့်ဆိုရင်ကောအခုလိုပဲတီးခံခွန့်လွတ်မေးပြောက်ဖို့မိတ်အောင်မှာပဲလားဟုအပြေးလိုက်မေးလေသည်မိကွန်းကိုကောင်းကောင်းကြားသလားမကြားသလားတော့မသိဘန်ကော့ကပူရဲဆစလန်ကအေးတဲ့ဟူသာပြန်ပြောရင်သူရှိကလမ်းပေါ်ရှိခယူတကောင်ကိုဖနှောင်းဖြင့်ပေါက်ရင်ပြန်ကြွသွားလေတော့သည်တရွာလုံးလေအံ့ဩမှင်တက်ကုန်ကကြားခဲ့ရသမျှမယုံကြည်နိုင်အောင်ဖြစ်ကုန်ကြပြီးတူတူတပုံကြဲကြဲတမျိုးဝေဖန်ပြောဆိုကြလေသည်ဂိုင်းချုပ်ဂူဂူသည်မိကျင်ဆိုးနှင့်တကြိတ်တဲ့တညံနေဟုယခင်ကပင်အကြာရှိခဲ့ဘူးတော့လေယခုတော့သူတို့လက်တွေ့ကြုံလိုက်ရပြီဖြစ်သည်ထို့သောတယောက်တစ်ပေါက်ပြောဆိုနေကြရာကငြိမ်ချက်သားကောင်းနေသောပိတ်သားစိန်ကိုတတိပြုမိသွားကြသည်ဟေးပိတ်သားစိန်ကြီးပြစ်ပြစ်နေနေပြောနေကြလို့ကအခုကြတော့ငြိမ်လာကြည်လားပြောစရာစကားမရှိလို့လားဟုဝိုင်းမေးကြသည်ပြောစရာရှာမရလို့မဟုတ်ဘူးများများဆဆပြောစရာမရှိလို့ကိုဝင်မပြောတာပြောရမယ်ဆိုရင်တော့တခွမယ်ပြောမယ်မှတ်ထားကြဆိုကသူဤထုံးစံအတိုင်းပိတ်တလေးဖြင့်ငေဒိတ်ကိုအာရပါရချိန်ထူလိုက်တယ်လို့မျိုးပြောလိုက်သည်ကမိကျင်ဆိုးတို့တိုက်ကဖြင်းအတဏီလန့်အောင်ဆိုတာကိုငြိမ်ခံကြမလားတရွာလုံးစွတ်စွတ်စီစီနဲ့ဝိုင်းပြီးမိကျင်ဆိုးတို့ကိုဖြင်းအတဏီလန့်အောင်ပြန်စောကြမလားဆိုတာကိုသာစဉ်းစားကြဒီနလန့်မဲ့ရွေးစရာရှိတော့တယ်ရှင်းပြီလားဒါကလွယ်ပြီးဘာမှပြောစရာမရှိဘူးတဲ့ကဲပိတ်သက်စိန်ပါဇက်ကထွက်တဲ့စကားလုံးတွေဆိုတော့လေဒီလောက်တော့ကြမ်းပေးမပေါ့နားနဲ့မနာဖဝါနဲ့သာနာကြလို့ပဲပြောရတော့ပင်ကြီးနောက်ထပ်မျှဝေပေးခြင်းတဲ့အကြောင်းအရာကတော့ယနေ့ဇွန်လ26ရက်နေ့ဟာစလိုင်းတမောက်ဦးသို့မဟုတ်တနိုင်ငံလုံးဂုံပြူရမြေကြောင်သားအာဇာနည်တဦးကြာဆုံးခဲ့တဲ့နေ့ပဲဖြစ်ပါတယ်။မင်းတို့ငါခန္ဓာကိုယ်သာတက်လို့ရမယ်။ငါရဲ့ယုံကြည်ချက်နဲ့ယက်တီချက်တွေကိုတော့ဘယ်တော့မှတက်လို့ရမှာမဟုတ်ဘူး။မင်းတို့စစ်ဖက်နဲ့အောင်မှာငါဘယ်တော့မှဒူးထောင်မှာမဟုတ်ဘူးကွာဆိုတဲ့အထက်ပါစကားကမြန်မာသမိုင်းမှာကြောင်သားခေါင်းဆောင်များအနက်တဦးဖြစ်တဲ့ကျိုးပေးကွက်မြက်ခံခဲ့ရတဲ့ချင်းအမျိုးသားစလိုက်တမအူဟာကျိုးစင်ပေါ်မှာပြောခဲ့တဲ့တမိုင်းဝင်စကားပဲဖြစ်ပါတယ်။ရန်ကုန်တက္ကသိုလ်ကျောင်းသားစလိုက်တမအူဟာ1969 1984 1985 1986ခုနှစ်တွေစီကမာဆာလာတပါတီစနစ်ဆရာနာရှင်စနစ်ကိုစံကျင်တော်လှန်ရမှဦးဆောင်ခဲ့တဲ့ကျောင်းသားခေါင်းဆောင်တအူဖြစ်ပြီးထောင်နှစ်ကြိမ်ကြာခဲ့ပါတယ်။စလိုက်တမအူကို1986ခုနှစ်ဇွန်လ26ရက်နေ့မှာမဆာလာစစ်အာဏာရှင်တို့ကကြိုပီးကွပ်မြက်ခဲ့ကြပါတယ်စစ်အာဏာရှင်အဆက်ဆက်ဟာသူတို့ကိုစံကျင်တော်လှန်နဲ့ယဟန်ရှင်လူကျောင်းသားပြည်သူပေါင်းများစွာကိုမတရားဖန်ဆီးနှိပ်စက်တပ်ဖြတ်ခဲ့ကြတာအားလုံးအသိပါပဲအသည့်လိုဖန်ဆီးခံခဲ့ရတဲ့ကျောင်းသားပေါင်းများစွာအနေနဲ့ဆလိုင်းတင်မောင်ဟာတဦးလေးသောကြိုပီးကွပ်မြက်ခံခဲ့ရတဲ့ကျောင်းသားခေါင်းဆောင်ဖြစ်ပါတယ်ဆလိုင်းတင်မောင်ဟာနောက်ဆုံးအချိန်ကြိုးစင်ပေါ်မှာတောင်းမင်းတို့ငါခန္ဓာကိုယ်ကိုယ်သာတတ်လို့ရမယ်ငါရဲ့ယုံကြည်ချက်နဲ့ယက်တီချက်တွေကိုတော့ဘယ်တော့မှတတ်လို့ရမှာမဟုတ်ဘူးမင်းတို့စစ်ဖက်နဲ့အောင်မှာငါဘယ်တော့မှဒူးထောင်မှာမဟုတ်ဘူးကွာလို့တမိုင်းဝင်ကြွေးကြော်စကားပြောခဲ့ပါတယ်ယနေ့2024ခုနှစ်ဇွန်လ26ရက်နေ့ဆိုရင်
ချင်းမျိုးသားကျောင်းသားခေါင်းဆောင်စလိုင်းတင်မဦးကြဆုံးခဲ့တာ48နှစ်တိုင်ခဲ့ပြီဖြစ်ပါတယ်။ကျောင်းသားခေါင်းဆောင်အာဇာနည်စလိုင်းတင်မဦးကိုကျမတို့ပြည်သူလူထုတရက်လုံးကလေးစားဂုဏ်ပြုအောင်မေလျက်ကြောက်ခစ်ကိုမှောက်ပြစ်ကြပါစို့။ Okay ပါရှင်။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ Channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘူတူတာရာဖွယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် Like and Subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်။